ကျမတို့နှစ်ယောက်တည်းဆိုဘာပြဿနာမှမရှိဘူးအဲ့လိုပေါ့ဒါဟိုဒီလိုမျိုးကြုံလာတဲ့အခါကျမသမီးလေးတွေအတွက်ကျမဝင်တစ်ခုလိုဖြစ်လာတာပေါ့ဘုရားကုစားကျမသမီးလေးတွေအရန်စိတ်တက်ကြရပြုံလဲတော့မှကျမကြောက်လာအဲ့အဲ့အာယူအရန်ကြောက်တယ်အဲ့တော့ကျမသမီးလေးတွေလည်းအချို့ရတယ်ပေးမသိဘူးဟိုပေါပပပါလေးဖြစ်အောင်မြဲနေနေတယ်ပေါပပပါပဲဖြစ်အောင်ပြောတယ်မသိလို့မရတော့ဘူးဒါပေမဲ့သိရတော့မယ်ဘာဖြစ်လို့ကျမတို့အခက်ကောက်ရင်းဆိုင်နေရပြီလက်ရှိမှာလည်းကျမတို့ကဒီ trend တို့သွားနေတဲ့လမ်းကြောင်းကိုကျမပြောင်းရတော့မယ်ပြောရခါမှာသူတို့ဒီမတိဘူးวะမတိပဲနဲ့နေလို့မဖြစ်တော့တဲ့အချိန်တွေမှာကျွန်တော်ပြောရပြောမယ့်အချိန်တွေတခုရောက်လာပြီအဲ့တော့ကျွန်တော်ပြောရမယ်ပြောရတဲ့အခါကျရင်ကျွန်တော်ဘယ်လိုပြောမလဲဆိုအချိန်ချင်းကတွေးတယ်ပေါ့အဲ့တော့ကျွန်မပေါ့ပါလေးပြအမေတို့ဖေတို့ကတော့ဒီလူမျိုးတွေဖြစ်တယ်ဒါအငငယ်ဆရာမလို့မေတို့အိမ်ရောက်လာရင်ဘယ်လောက်ရမှာအမေမရောက်အမေတို့မှာဘလူလေးရှိသေးတယ်ဘလူလေးဝင်ဝင်လေးရှိအောင်မှာအဲ့လိုမျိုးတစ်ပြေးချင်းဖြေးချင်းဖြေးချင်းသူတို့ပြောပြသွားကျွန်မတို့ရှိရင်ကလာမှာသူတို့ဒီလောကရနဲ့ရင်ဆိုင်ရရင်ကျွန်တော်တို့အားရှိတယ်အဲကျွန်တော်ကဖေးမမယ်၊နွေးထွေးကပြောပြမယ်ဆိုရင်ဒါလောကရောင်ရင်ဆိုင်ဖို့တက်တာ။ကျွန်တော်ချင်းနဲ့ကျင်းနေတာ၊ချင်းနဲ့နေတာ။ငင်းလောင်ဝမ်းချင်းကျင်းနေတယ်။အဝေးရှော်နေရလဲကျင်းနေတယ်။အမေသေးလေးဂျိုးကဂျိုးသားရင်ပြန်ဆက်လိုက်။အဲအဲ့လိုကျင်းနေတာပဲဆိုလုတ်တက်ရမယ်လေ။မိန်ကလေးဆိုတာလုတ်တက်။အဲကျွန်မရင်တော့ကျွန်မသမီးလေးတွေကားမရှိတော့သူကပူရာပူရာ။သူကတူတူမအောင်တနာတာ။အဲငါ့တူမလေးကားလည်းမရှိတော့ဘူးပေါ့။ငါကြံဖက်ပြီးလုတ်ပေးမယ်ပေါ့။အဲအဲ့လိုမျိုးလေးဖန်ပြီးပေးတာပေါ့။အဲကျွန်မကမပူစားအငယ်မအကြီးမရတယ်ဘာမှမဖြစ်ဘူး။အဲဒီကရရဘာမှကမရှိတဲ့ဖြစ်လို့အငယ်မလေးကြောင့်သူကချစ်တယ်သူအငယ်ဆိုတော့အခလေးလို့တော့ပြောတာအဲငေါ့တူမော်လီမှာကားလည်းမရှိဘူးအဖန်နီးပေးမဲ့တင်ငင်ကြီးငေါ့ငါတို့ပေးမယ်ဆိုတော့အဲကားလေးဒီစီဖန်နီးပေးတယ်ပေါ့အဲအဲ့ဒီအငယ်မတူတူကားလေးရပါတယ်အဲဝမ်းတာပေါ့ခါကြကိုအားနာတာလေးဟဲငါပြောလိုက်တာပြိဿမြန်စိတ်ဆင်းရောမလားမသိဘူးပေါ့နော်ငါစိတ်ညစ်ကြတယ်မပြောမိလားမသိဘူးပေါ့ဒါပေမဲ့ငါကတော့အဲဒါလေးကို solution လေးပေါ့နော်ကိုဖြတ်တန်းတဲ့ solution လေးကြောင့်ပြောကိုအားနာလေးကိုလူရက်ဟိုစီးပွားရေးတွေကြက်တဲကြတယ်အဆင်မပြေကြဘူးစိတ်ညစ်ညူးတဲ့အချိန်မှာငါစိတ်ညစ်စရာတွေပြောချင်ဘူးပေါ့နော်ဟဲ့ငါပြောလိုက်တဲ့ဟာလေးမြန်ပေါ့အမနေရေဖြေပြီးကွာ site ကိုဖြစ်တာဟဲ့ငါပြောလိုက်တဲ့ဟာလေးမြန်ပြိတက်ကြီးမျက်စိညစ်စရာတွေများပါသွားလာပြီကိုအမြင်နဲ့အမြင်နဲ့ကွာအောင့်အင်းနေတယ်ပေါ့နော်ဟိုစိတ်ညစ်စရာတွေသူများတွေကိုမပြောချင်ဘူးငါဆိုကို့အဖူတွေကသူများအတွက်အဖူတွေအင်အားတွေပဲပြောအဲ့မဲ့အဲကိုပြလိုက်တဲ့စကားနဲ့အင်အားလေးတွေရရတယ်ဆိုကွာအရန်ဝမ်းတာပြီအဲ့လိုမျိုးဝမ်းတာကွာဒါလေးတွေကိုပြန်ပြီးတော့ဟိုကွန်မန်လေးတွေဖတ်ရတဲ့အခါကွန်မန်လေးအကုန်လုံးဖတ်တယ်အဲဘယ်တစ်ဖတ်တဲ့အခါအရန်စိတ်ချမ်းသာတယ်အားကြီးလည်းအရန်ရှိလာတယ်ပေါ့နော်ဟာငါငါပြောတဲ့ဟာလေးတွေအင်အားလေးရရဆိုရင်တော့အရန်ဝမ်းတာတယ်အားငယ်နေတဲ့အချိန်မှာတကယ်ကိုကအားပြန်ရှိရသူများတွေအားပေးရတယ်မင်းကိုကတကယ်အားတွေပြန်ရလာတာပေါ့နော်အဲ့လိုမျိုးခံစားရတယ်ဟုတ်အားအရန်အားရတာဘယ်ဖြစ်လဲဆိုတော့လေကွာဆုံးပြတ်ပြီးတော့ပြောရတယ်အမှန်တကယ်တော့လေကွာဟိုအောင့်အီးလာကြပြီပေါ့နော်ဟိုပဝင်းကျင်တယ်လို့ထိတွေ့မှုကနည်းလာတယ်တာမီလေးယောက်တည်းဒီမှာခွေးငါးကောင်နဲ့တာမီလေးယောက်ပေါ့အဲဘဝဇလန်ရုပ်ရှင်တော်ရဲ့လေးယောက်ခွေးငါးကောင်နဲ့တာမီလေးယောက်ဒီမှာခွေးစာလေးကျွေးလိုက်အဲ့လိုတာမီလေးယောက်အင်းရှင်းလိုက်လို့မျိုးနေလိုက်ခါဥမာရဲ့အိမ်မလာပြောတာမတိအောင်လည်းနေခဲ့တာဒါကျွန်မပြောရဲဆိုတာပေါ်ရန်ကြောလေးပဲပြောလိုက်တာပေါ့ဒီတဲ့နဲ့နဲ့အကြောင်းကျွန်မအများကြီးရှယ်မှာကျွန်မ keep လုပ်ထားတယ်လုံးဝမပြောဘူးမပြောဆိုတာပြောစရာမလိုဘူးပေါ့ကျွန်မတို့ကြောင့်သူတကယ်ကလေးတွေမှာကျမရဲ့အကြောင်းကြောင်းသားတွေရှိရဲကျမတို့ငါတို့ဆီယမငါတို့အမဒီလိုခက်ခဲကြီးကြုံနေရပြီငါတို့လည်းဘာမှမလုပ်ပေးနိုင်ဘူးသူတို့ဝမ်းနဲ့တာလွယ်ပြီးတော့ဘာမှတက်နိုင်ဘူးလေအဲ့တော့သူတို့အပူတွေမပေးချင်တာအဲ့တော့ကလေးတွေကိုလည်းမသိအောင်နေတယ်မပြောအလားလည်းအပြောမပြတ်ဘူးဆိုတော့မသိအောင်မနေငါသားသမီးတွေဟိုမလုပ်ပေးရဘူးဆိုပြီးတော့ငါအဲ့လိုဖြစ်မယ်ဆိုကျမကကလေးတွေဆီယဘာတပြားမှမရှိဘူးအဲ့ဒါဝင်ဖြစ်တာလေကျမတို့နှစ်ယောက်တည်းဆိုဘာပြဿနာမှမရှိဘူးအဲ့လိုပေါ့ဒါဟိုဒီလိုမျိုးကြုံလာတဲ့ခါကျမသမီးလေးတွေအတွက်ကျမဝင်တစ်ခုလိုဖြစ်လာတာပေါ့ဘုရားကုစားကျမသမီးလေးတွေအရန်စိတ်တက်ကြရပြုံလဲတော့မှကျမကြောက်လာအဲ့ဒါယူအရန်ကြောက်တယ်အဲ့တော့ကျမသမီးလေးတွေလည်းအချို့ရတယ်ပေးမသိဘူးဟိုပေါပပပါလေးဖြစ်အောင်မြဲနေနေတယ်ပေါပပပါပဲဖြစ်အောင်ပြောတယ်မသိလို့မရတော့ဘူးဒါပေမဲ့သိရတော့မယ်ဘာဖြစ်လို့ကျမတို့အခက်ကောက်ရင်းဆိုင်နေရပြီလက်ရှိမှာလည်းကျမတို့ကဒီ trend တို့သွားနေတဲ့လမ်းကြောင်းကိုကျမပြောင်းရတော့မယ်ပြောရခါမှာသူတို့ဒီမတိဘူးวะမတိပဲနဲ့နေလို့မဖြစ်တော့တဲ့အချိန်တွေမှာကျွန်တော်ပြောရပြောမယ့်အချိန်တွေတခုရောက်လာပြီအဲ့တော့ကျွန်တော်ပြောရမယ်ပြောရတဲ့အခါကျရင်ကျွန်တော်ဘယ်လိုပြောမလဲဆိုအချိန်ချင်းကတွေးတယ်ပေါ့အဲ့တော့ကျွန်မပေါ့ပါလေးပြအမေတို့ဖေတို့ကတော့ဒီလူမျိုးတွေဖြစ်တယ်ဒါအငငယ်ဆရာမလို့မေတို့အိမ်ရောက်လာရင်ဘယ်လောက်ရမှာအမေမရောက်အမေတို့မှာဘလူလေးရှိသေးတယ်ဘလူလေးဝင်ဝင်လေးရှိအောင်မှာအဲ့လိုမျိုးတစ်ပြေးချင်းဖြေးချင်းဖြေးချင်းသူတို့ပြောပြသွားမပြောလို့မဖြစ်တဲ့အချိန်တွေမလို့ပြောရဟိုမန်တကယ်တော့မသိစေချင်ဘူးဒီစီချင်ပေမဲ့လေသူတို့လောကရန်ဆိုတော့ငင်းဆိုင်ရမယ်ကျွန်မအဲ့လိုချိန်တဲ့ဘက်ကိုပြောင်းယူလိုက်တာချိန်တဲ့ဘက်ကိုပြောင်းလိုက်တယ်ဆိုတော့ကျွန်မတို့ရှိရင်ကလာမှာသူတို့ဒီလောကရန်နဲ့ငင်းဆိုင်ရရင်ကျွန်မတို့အားရှိတယ်အဲကျွန်တော်ကဖေးမမယ်နွေးထွေးကပြောပြမယ်ဆိုရင်ဒါလောကရန်ကိုငင်းဆိုင်ဖို့တက်တာအဲ့တော့ကျွန်မတို့မရှိရင်လည်းလောကရန်ကိုငင်းဆိုင်လူတိုင်းလူတိုင်းရောလောကရန်ကိုငင်းဆိုင်ရမယ်
တော့လုံးတော့ရင်ဆိုင်တဲ့ခါမိဘရှိတဲ့အချိန်မှာမိဘအားပေးလို့ရှိရင်တို့ရင်ဆိုင်ရတဲ့အချိန်ကမျိုးထွေးဆိုတော့ကျွန်မအခုအမေကိုတတိရအဖေကိုတတိရပေါ့ဘွားကိုတတိရဆိုတော့ပြေးဖက်ပြီးတော့ငိုချင်တဲ့အချိန်တွေရှိတယ်အမေသမီးတို့ထားတဲ့ရင်ဆိုင်နေရတဲ့အမေရဲဆိုဒါပေမဲ့ကျွန်မစိတ်ရှိအနေပြောပြောပြောနေတာပေါ့စကားတွေပြောပြတယ်တခါတခါကြာရေရေချိုးကန်းတွေကိုသွားတယောက်တည်းမှန်ရှိမှပြောအားရပါရပြောဟိုဘယ်လိုကောင်းလဲတခါတခါပြောတယ်ဟိုပြောချင်စိတ်ကုံသွားအောင်ပြောတယ်ပြောပြီးရင်ကြောကျစိတ်မရှိတော့ပြတ်ထွက်လာအောင်ပဲအဲ့လိုမျိုးလေးဟိုကဖြတ်တန်းလာပါအဲ့သမီးတွေကိုလည်းအဲ့လိုပဲဒါလေးကိုမိဘနဲ့နေတော့ရင်ဆိုင်ရတာကိုကျမကျေနပ်တယ်ကျမတို့မရှိကမှကတောင်းကနင်းဖြစ်မှာတော့ကြောက်တယ်အဲ့တော့ဒီလိုအချိန်တွေမှာဒီလိုရော့ကက်တန်နဲ့ရင်ဆိုင်တဲ့အတွက်ကြောင့်မို့ကျမတို့ရှိစဉ်ကလာမှာမိဘကိုရင်ဆိုင်တဲ့အတွက်ကြောင့်မိဘနဲ့တူတူရင်ဆိုင်တဲ့အတွက်ကြောင့်မို့တို့ကဟိုနှွေးထွေးတဲ့ဟာကြော်ဖြတ်နိုင်တယ်ပေါ့အဲ့လိုကျမခံယူထားရတဲ့ကျမကျေနပ်တဲ့ဖက်ကိုပြန်ယူလိုက်တယ်ဒါလေးပါပဲဟုတ်ကျမကျေနပ်နေတာကျေနပ်နေတာငင်းလောင်ဝမ်းကျင်ကျေနပ်တယ်အဝေးရှော်နေရလဲကျင်းတဲ့အမေသေးလေးဂျိုးကဂျိုးသားရင်ပြက်ဆက်လိုက်အဲအဲ့လိုကျင်းနေတာပဲဆိုလုတ်တက်ရမယ်လေ main main ကလေးဆိုတာလုတ်တက်ကျမကနှိမ်ခံရတာနှိမ်ခံရတာဆိုတော့ကျမအမျိုးတွေอ่ะပေါ့ဘလို့နှိမ်လဲဆိုတော့နင်ကနှစ်သားသမီးတွေအရန်လိုလိုက်လုံးနေပေါ့အမှုပညာလုံးမဖြစ်လာမှာမဟုတ်ပျက်စီးမှာပဲကျင်းသေးတယ်နှစ်သားသမီးတွေပျက်စီးမှာနင်ကတော်တော်လိုလိုက်တဲ့အမေလို့ပြောဟာကျမအဲ့ဒါကိုပြကျင်တာငါသားသမီးတွေပညာတက်တယ်ဆယ်တောင်နှစ်ချင်းမှအောင်တယ်ဘွားရရတယ်အမှုပညာလုံးတော့လုတ်တိုင်းမပျက်စီးဘူးဆိုတော့ကျမပြကျင်တာအဲ့တော့ကျတော့ခေပြန်တိတ်လုပ်လိုက်တယ်ဟုတ်တယ်နုနုပညာကိုလောက်ရမယ်အဲ့ဒီသူတို့လုံးမဲ့နုပညာကိုကျမအရင်ဆုံးဝင်လိုက်တယ်အဲ့တော့နုနုပညာကိုလောက်ရမယ်ဒါပေမဲ့ပညာတက်အောင်တော့အမေကိုသင်ပေးရမယ်ပညာမတက်ဘဲနဲ့ပညာဒီဇိုင်းတစ်ပါးနဲ့ဖြစ်သွားရမျိုးတော့အမေမလို့ချင်ဘူးပညာတက်တဲ့တားရင်အဲ့တော့ပညာတက်လာတယ်အနုပညာနဲ့အနုပညာလုတ်လို့ပညာရေးမအောင်မြင်ဆိုတော့အမေဖြစ်မခံနိုင်ဘူးဆိုတော့အမေတို့ဒါလေးတော့ပြန်ပေးအဲ့တော့ keep and date လုပ်လဲတယ်တမီးတို့ဝန္ဒနာပါတော့လုတ်အမေတို့ဒါလေးတော့ပြန်ပေးအဲလူသားမီးတငယ်ချင်းတို့ပဲနေတယ်အဲ့မနေနိုင်တော့ကျွန်မတငယ်ချင်းတူတူမလေးပေါ့တငယ်ချင်းကကျွန်မဘယ်မှာလုတ်ခဲ့တာဘယ်မှာလုတ်ခဲ့တော့ကျွန်မဟိုပါပေါ့ဟိုဘယ်မှာအချာကြီးလုတ်ခဲ့ပြီလို့မှကျွန်မထွက်တော့ကျွန်မနဲ့ကျွန်မနေရာတိုင်းမှာအရန်ကောင်းတဲ့တငယ်ချင်းတွေရခဲ့တယ်ပေါ့ဟိုးသူငယ်နှန်းလောက်တော့မသိတော့ဘူးပေါ့ရှင်ငါးနှန်းကနေပြီးတော့ဆယ်နှန်းထိလည်းတငယ်ချင်းကောင်းနေအခုချိန်ထိရှိတယ်အဲဟိုဖက်စီကနေဖိုင်နဲ့အခုချိန်ထိတငငချင်းကောင်းတွေအများရှိတယ်အဲ့လိုပဲဟိုကျမကြောင်းပိတ်တော့ဘန်မှာဝင်လို့တော့ဘန်တငငချင်းတွေအခုချိန်ထိရှိတယ်သူတို့အခုလက်ရှိတော့မန်နေဂျာတွေဖြစ်ကုန်ပြီပေါ့အမန်နေဂျာတွေဖြစ်ကုန်တဲ့အခါကျတော့ကျမညီတော်ကျမသမီးလေးတွေကောင်းမရှိတော့သူကပူရာပူရာအဲယိုအေယာဘန်မညချင်းအခုအင်အားဒီအင်ဟိုပါပေါ့သူတို့ပါခေါ်လဲမသိအင်အားကံမောင်ရှိမှရှိဘန်ကွဲပေါ့အေယာဘန်ကွဲမန်နေဂျာသူကတူတူမအောင်တနာတာအဲငေါ့တူမလေးကားလည်းမရှိတော့ဘူးပေါ့ငါကြံဖန်ပြီးလုပ်ပေးမယ်ပေါ့အဲအဲ့လိုမျိုးလေးဖန်ပြီးပေးတာပေါ့ဟာကျမမပူစားအငယ်မအကြီးမရရဘာမှမဖြစ်ဘူးအဲသူကရရဘာမှကမ်းမရှိတဲ့ဖြစ်လို့ကြောင့်အငယ်မလေးကြောင့်သူကချစ်တယ်သူအငယ်ကိုဆိုတော့အခလေးလို့သဘောထားအဲငေါ့တူမော်လီမှာကားလည်းမရှိဘူးဖန်ပြီးပေးမယ်တင်ငင်ချင်းငါမငါတုတ်ပေးမယ်ဆိုတော့အဲကားလည်းဒီစီဖန်ပြီးပေးတယ်ပေါ့အဲအဲ့ဒီအငယ်မတုတ်သူကားလည်းရသွားတယ်ပေါ့အဲ့လိုမျိုးတပြေးပြေးနဲ့တရရချင်းသွင်းပြီးတော့ရသွားတော့ဒါသူဖန်ပြီးပေးတာအင်းကြီးလုတ်ပေးတာကိုယ့်ကိုသူကဟိုလာပူစားတာမဟုတ်ဘူးငင်းရအောင်ဒီမလေးတော့ကားမရှိဘူးငါဖန်ပြီးပေးမဲ့တငယ်ချင်းရေဆိုလုတ်ပေးတာဟုတ်လေးစေငငယ်ချင်းများပဲရှိရဲ့အခုချိန်ထိအဲ့လိုပဲနေမွေးငါးရောက်မှလာရဲ့အဲ့လိုလာပြောမနေနိုင်ကြဘူးသူမအဲ့မှာနေမွေးငါးရောက်မှလာအဲ့လိုမရှိဘူးဆိုနေဘာရောက်ဘာလေးရောက်မှလာအဲ့အဲ့လိုမျိုးဟိုကလည်းငါဘယ်လိုလုပ်အောင်မသိဘယ်ကနေစလုပ်အောင်မအောင်မသိဖြစ်နေတာဟုတ်တယ်ဗျဘယ်ကနေဘယ်လိုစလုပ်အောင်မအောင်မသိဖြစ်မချုပ်ချပါဘူးကျမမတက်ရောက်တက်အောင်မရှိဘူးမတက်ရောက်လို့မျိုးကိုကလည်းဘယ်တော့မှ negative ကမပြောဘူးအဲလူနဲ့အစဉ်ပြောင်းမဲနေတယ်ဟိုကောင်းတာလေးပဲပြောတယ်သူများတကဟိုဟိုလောကနှိတ်ချတာမျိုးတို့တိုက်ခတ်လိုက်တာမျိုးကျွန်မမမရှိဘူးကျွန်မအားလုံးနဲ့ခင်မင်တယ်ကျွန်မကလည်းခင်မင်ကြတယ်လို့ကျွန်မယူဆတယ်ပေါ့နော်အဲကျွန်မလည်းခင်မင်တယ်ကျွန်မကလည်းခင်မင်တယ်အဲ့ relationship နဲ့ပဲတွားတယ်ဆိုတော့ကျွန်မနဲ့အစဉ်ပြေတယောက်မှမရှိဘူးကျွန်မခင်တင်တယ်ပေါ့ကျွန်မကိုညီပေးမှဆိုအကိုတယောက်ရှိရပေါ့နော်အကိုအဲ့တော့ကျွန်မအကိုတယောက်ရှိတယ်ကျွန်မမောင်ပေါ့ကျွန်မမောင်ရင်သူဆိုရင်သူစသူတို့လည်း company ကကြက်သွားတာပဲလေကိုသူက export import လုပ်တယ် export import လုပ်တယ်ဆိုရင်သူကတက်ချက်သွားပြီမြဲလေအမစီကိုဟိုဆန်တဲ့စီကိုမပြတ်ပို့ပေးတာသူကအမစားဖို့ကျွန်မဘဲညီကိုမောင်တို့မစီမှာကျွန်မပေးကန်းတော့လက်တစုံအနေနဲ့ပဲကျွန်မနေခဲ့တယ်အဲ့တော့ကျွန်မမရှိရကျွန်မကျွန်မပြောလဲမပြောဒါပေမဲ့သူကတိတယ်တိတော့အဲ့လိုပေးနေတော့တငယ်ချင်းနေပေါ့ကျွန်မတငယ်ချင်းနေကျွန်မလက်ရှိအခြေအနေမှာကျွန်မရှိရောက်နေတဲ့အခြေအနေကိုရှိနေတဲ့အတိုင်းပဲလက်ခံလိုက်တယ်ကျွန်မဘာမှဖြစ်ဘူးတကယ်ချင်းတော့ငါကဒီအခက်အခဲတွေနဲ့ရှိသွားပြီငါတို့ငါသည်တထေးမဟုတ်တော့ဘူးငါသည်ဘာမှမရှိတော့အဲ့တော့ငါ့ကိုတထေးလို့မဆက်ဆက်နဲ့ငါစီကလည်းဘာမှအလှမကန်နဲ့ငါစီကလည်းဘာမှမထက်ကန်နဲ့ငါမထက်နိုင်ဘူးဒီလိုပဲအာတငယ်ချင်းနဲ့ချစ်တာအာနေကအရန်ပွင့်နေတဲ့နေကအမှန်အမှန်တိုင်းပြောတယ်ရှိရပွားလေးကိုရှိတယ်လို့လက်ခံတယ်အဲ့တော့ငါတို့ချစ်တယ်ပေါ့နော်အပေါ်တင်ပြောတာတို့ကငါအရန်ချစ်လိုက်တာငါပေါ့နင်းအဲ့လိုစိတ်ဓာတ်လေးကိုငါတို့ချစ်လိုက်တာကျမအဲ့လေလဲဆိုကျမဟန်ဆောင်နေတာပင်မန်းနေလေမရှိဘဲနဲ့ရှိရအောင်ကျမပေးရတော့မယ်လေဟိုသူများအရင်လိုမျိုးပေါ့ကျမမနှမျောတတ်ဘူးလေ
အလားကောက်လဲ9သိန်းစလုံးတဲ့10သိန်းဆိုတော့ကျမပေးအခုကျမမပေးမှမေးနေမပေးနိုင်မင်းနေဟန်ဆောင်မိနေတယ်ကျမတထေးဘွားရေစက်ခံယူနေတယ်ဆိုလို့ရှိရင်ကျမပေးရတော့မလဲလာလာလာပြီးတော့တငငချင်းနဲ့ထည့်ဆိုတော့ကျမထည့်ရတော့မလဲအဲ့တော့ကျမရှိလို့ရှိတိုင်းနေလိုက်တာကျမတော့အရန်ပော့ပါသွားတာပော့ပါသွားအေးစစ်စစ်ပဲဖြစ်သွားတယ်တငငချင်းနေရတယ်ဟာအားပေးကြတော့ဘောနော်ဒီအားပေးတာလေးကကျမဘောမှာအရန်ကိုတကယ်အဖုံးဖုံးပြန်နေမှာကျမတော့မိတ်ဆွေကောင်းနေအများရှိတယ်ကျောင်းညမသိကြဘူးဘူးမသိရကျမအခုဘွားကနေပေါ်တော့ဟိုတနည်းဆိုရင်စမူးနိုင်လို့ဆိုအိုးကျမဖက်ပြီးတော့တော့ငိုရမရဲ့ဒီလောက်ထိခန့်နေတယ်တမီးတို့ကလည်းမပြောပါလားဆိုတော့ဖက်ပြီးတော့တော့ငိုရပေါ့အော်ကိုမပြောဘူးမပြောတာမပြောဘူးဘာမှမပြောတာဟိုဘာမှပြောလို့မထူးဘူးလူတွေကအကုန်လုံးကြက်တဲနေကြတော့ပို့ပုံလေးတမီးအောင်မပေးချင်ဘူးကိုဘတက်ကိုပဲအဲဖြစ်ရှင်းနေဆိုတော့အဲ့လိုမျိုးလေးဆိုမပြောတော့မရဲ့ဘာလို့တောက်ကြီးခန့်နေရတာလဲတမီးတို့အဲ့လိုမပြောရလေသူသူမျက်ရည်တွေကျတာပေါ့နော်ကိုနဲ့အရန်ခင်နေလေညီမလေးလိုပဲခင်နေတော့သူမျက်ရည်တွေကျအမဘာဖြစ်လို့မပြောတာတမီးတို့တော့မပြောဘူးလားအမဘာလို့ပြောမှလဲတမီးကလည်းအမဒါကြီးဖြစ်ရှင်းနိုင်မှာလေလို့အဲ့လိုမျိုးလေးပြောလိုက်တော့ဘူးမပြောမပြောတာအခုမှဒါဒါဆိုင်ဖို့လို့မဖြစ်မနေပေါ့နော်ဒါလေးကတော့ဟိုပြောရတော့မယ်ဆိုတာလေးပြောတာပြောချင်မှာပေါ့ဆိုတော့ကိုအကူပဲဖြစ်ရှင်းတာလို့ပေါ့ပါတယ်ဟုတ်လေအားညှော်မယ်ညှော်နေတယ်ဘာလို့လဲဆိုတော့ဘာဖြစ်ဖြစ်ပေါ့နော်ရေလေးတစ်ခုပဲဝယ်တော့ကျွန်မကျင်းနေတယ်ကျမဟိုတော့ငငယ်တော့ကြုံရတယ်လို့ပဲကျွန်တော်တို့ကလေးဘွားကိုတချမ်းနေလေမန်းတက်ထိုးတော့လေကျွန်တော်ကလေးတွေမမက်ရရတိုင်ကြီးလေးနဲ့ရေခွက်လေးနဲ့ဟိုရေပက်မဲ့ကားကိုစောင့်နေတာပေါ့ရေပက်ကားတော့ကားစီးရလာရင်ကျွန်တော်တို့ပက်မယ်ဆိုတော့ကလေးတွေပဲဆိုထွက်သွားအောင်အဲ့အဲ့အဲ့လိုခံစားချက်လေးပေါ့ကျွန်မဟိုစားတဲ့လူလေးလိုက်ရင်ကျွန်မပျော်တာပျော်တာအဲပျော်လိုက်တာပေါ့နော်အဲ့လိုဒါလေပထမဆုံး fat experience လေးပေါ့ဒါစားတော့ဆိုင်နဲ့ပတ်သက်တဲ့ကျွန်မ experience အစ်စ်လေးပေါ့အဲဒါလေးအစ်စ်လေးအစ်စ်ဒါအစ်စ်သေးဦးဒီတဲ့ဥစားဘလူးမောင်းမတည်တော့ကျွန်တော်တို့ page ထောင်ရတယ်လေခုမှ page ထောင်နေ location ညာလဲနည်းနည်းလေးခက်တယ်ပေါ့နော် location နဲ့ကျွန်တော်မလုပ်တတ်ဘူးအဲ့တော့အခုမှကျွန်တော်တို့ကုညီမဲ့သူတွေပေါ်လာ location လေးတွေမြေပုံလေးတွေဆွဲပေးတယ်ဘလို့ဒီလမ်းထိပ်မှာပုတ်ကလေးထောင်ရအောင်မပေါ်ဟုတ်ပဲလဲကျွန်တော်လမ်းတစ်ဖက်ပောက်တာဟုတ်တယ်ကပလဲကုန်တော်ဝင်နေပောက်တယ်တာယာဘီလမ်းဘက်ကလည်းပောက်တစ်ဖက်စလုံးပောက်တဲ့ခါကျွန်တော်တို့အဲ့ location လေးကိုလည်းတည်တည်ချာချာလူတွေလာနိုင်အောင်လုပ်ရအောင်မပေါ့အဲ့လာကုန်ရလေးဖြစ်တယ်နဲ့လူတွေပေါ့ဆိုလာကုန်ရဆိုတော့ပြီးတော့ပြတ်တော့လာတော့23လို့ဟိုပြေးဒီပြေး24လို့အဲโอ้โหโอ้ชี้จริงอ่ะ25တော့အဲ့လိုမျိုးတွေဖြစ်နေတယ်ဆိုတော့လာကုန်လေးတွေကျွန်တော်စောက်အောင်မယ်တူအာအာနာတယ်ဘာဖြစ်လဲဆိုတော့လူတွေချက်တဲကြတယ်လေအဲလာကုန်အဲညှော်ညှော်နေမှာညှော်နေမှာသူအာနာတယ်ဘာလို့ဆိုတော့ဟိုအစီအပြေမှာပဲပေါ့နော်ဒီလိုဟိုစက်တော့ဆိုင်အောင်သွားမယ်လို့စိတ်ကူးလေးပေါ်ရင်ချိုးလို့တတိယပြီးပါဒီကတော့ကျွန်မဘာလို့မခေါ်ခြင်းဘူးဘာဖြစ်လဲချက်တဲကြတယ်ဒီဟုတ်